အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်နှစ်လပိုင်းဖေဖော်ဝါရီလအတွက်တလစာဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပုံတော်ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်လပိုင်းတို့မဟုတ်တဖို့တွဲလာအတွက်တလတာဟောဆန်းကြီးကိုကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးရန်တိုင်းထွန်းရဲ့ဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နဲ့ပြီးအားပေးသွားကြပါနောက်တင်ပြဘေးလင်းဟောဆန်းများအမြဲနားဆင်နိုင်ရန်အတွက်လည်းဘေးနာကခေါလောင်းလေးကိုတောင်းခနဲမီအောင်ချက်လောက်တော့ထိပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဘေးလင်းဆရာကြီးများရဲ့ဟောဆန်းများကိုအမြဲတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာ။ကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်လပိုင်းတဖို့တဲ့လအတွက်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာ။အားလုံးသောပရိသတ်များကျမ်းမာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ။အားလုံးပဲကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။ညရကန်ကြမှာကန်စာတာဟော့စတန်လေးတစ်ခုကိုလွင့်ထုဟောပြောပေးမယ့်အစီအစဉ်လေးဖြစ်ပါတယ်။2023ခုနှစ်ဖေဖော်ဝါရီလမြန်မာတက္ကသိုလ်1384ခုနှစ်တဘိုထွဲလာရဲ့ကန်ကြမာကန်စာတာတွတ်စီရဟော့စတန်လေးကိုဆွေးနွေးဟောပြောပေးမယ်အစီအစဉ်လေးပဲဖြစ်ပါတယ်လိုင်းရန်ရှယ်ပေးတဲ့မိတ်ဆွေများကြည့်ရှုအားပေးနေတဲ့ဆရာရဲ့ဗီဒီယိုထမင်းရှင်များအားလုံးကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေလို့ပဏာမဆုမကောင်ဆုတောင်းမြတ်တာပို့တာအပ်တယ်နော်တနင်္ဂနွေသားသမီးများတနင်္လာသားသမီးများအင်္ဂါသားသမီးများဘုံတော်ဟူသားသမီးများဇာသာပရိသားသမီးများတောက်ကြသားသမီးစနေသားသမီးခုနှစ်နှစ်ခုနှစ်နှစ်သောခုနှစ်ရသားသမီးများအတွက်ဆောင်ရံဆောင်ရံလေးတွေတည်တည်တည်ထိုက်တဲ့ကန်ချာမာကန်စာတာဟော့စတန်လေးပေါ့နော်ဆရာရဲ့ဗီဒီယိုထမင်းရှင်များဗီဒီယိုဝါသနာရှင်များကြည့်ရှုအားပေးနေတဲ့ဆရာရဲ့ဗီဒီယိုရှင်ပရိသတ်များအားလုံးကိုဆရာအနေနဲ့အထူးကျေးဇူးတင်ရှိပါတယ်ဆရာရဲ့ဒီကန်ချာမာကန်စာတာဟော့စတန်လေးကိုနားထောင်ခြင်းအားဖြင့်ကန်စာတာဟော့စတန်လေးကိုကောင်းကောင်းဆိုးဆိုးတည်ထမြင်ထားပြီးတော့ဆောင်ရံဆောင်ရံလေးတွေလိုင်းတာနိုင်မယ်ပုသောကံလေးတွေကောင်းမယ်လုပ်ငန်းကိုင်ငန်းတွေအဆင်ပြေရမယ်မင်္ဂလာပါနော်မြန်မာတက္ကသိုလ်1384ခုနှစ်တဘုတ်တွဲလာတနင်္ဂနွေသားသမီးကန်ချာမာကန်စာတာနဲ့ပတ်သက်လို့ဇက်အနေနဲ့တွေးတာမျက်နှာလေးတွေအာမနာပစိတ်မဆိုးတမ်းပုံမလဲလဲပဲဟောပြောပေးပါစေအခုဆက်လက်နားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်တလစာဘေးရင်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါတနင်္ဂနွေသားသမီးများခင်ဗျာဓဘောတွဲလာမှာတနင်္ဂနွေသားသမီးများရဲ့ကန်ချာမာကန်စာတာဆက်ဆက်တာအခိုက်မှာအိမ်တော်ရေးပရိပကနဲ့ပတ်သက်ပြီးရင်ဆိုင်ဖြည့်ရှင်းရတတ်တယ်လင်ကွဲမရောက်ွက်ပြဿနာဖြည့်ရှင်းရတာမျိုးတွေကြုံတွေ့ဖို့စားတာရှိနေတယ်ထိန်ရောက်ထိန်မဖြစ်တတ်တာငွေကြေးကိစ္စရနဲ့ပတ်သက်ပြီးတတိထားပြီးလုပ်ငန်းစီးပွားလုပ်ကံရမယ်စီးပွားရေးပစ္စည်းယုံရင်မှုလေးတွေကြုံတွေ့ရတတ်တယ်အာမခန္ဓာလူမှုရေးကိစ္စရောင်းမဝယ်မကိစ္စအထုတတိထားရမယ်။ညီရနဲ့ပတ်သက်တာရောင်းကြီးဝယ်ရေးကိစ္စရက်တွေနဲ့ပတ်သက်တာတတိထားရမယ်။ရေလုံငန်းစားတောက်ကုန်လုံငန်းရောင်းကြီးဝယ်ရေးကိစ္စရက်နဲ့ပတ်သက်တဲ့အခန်းကဏ္ဍတွေမှာအဆင်ပြေနိုင်မယ်။လက်တော်တတိထားမှာကဒေါသမြန်တဲ့စိတ်တွေတန်တရားစကားပွားများတာတွေလူမှုရေးပြဿနာနဲ့ပတ်သက်ပြီးတော့တတိပြုရလိမ့်မယ်။ဒီလာမယ်လာထဲမှာပေါ့နော်။တဘောတွဲလာမှာဆိုရင်ခနေ့ဆိုရင်တဘောထွက်လာစန်းတရစတယ်တဘောထွက်လာစန်းတရစနေအစတဘောထွက်လာခွေစနေအဆုံးမှာတတိထားပေးရမှာလေးဒီဆရာမြတ်တာရက်ခံချက်တယ်အချိုးပင်းနေတဲ့အဖြစ်ငါးသားသမီးဇာသာပရိသားသမီးတို့နဲ့စတူရှယ်ယာလုပ်ငန်းစီးပွားလုပ်ကင်ခြင်းကိစ္စရက်တွေမှာတဘောထွက်လာမှာအချိုးပင်းမယ်ကုသိုလ်ကံတို့လည်းကောင်းမွန်မယ်လုပ်ငန်းစီးပွားကြီးတွေကောင်းချိုးဖြစ်ထွန်းမယ်အတေကအဖြစ်တော့အိမ်ချမ်းမြေတို့ကိစ္စရနဲ့ပတ်သက်ပြီးတတိထားရမယ်။အိုခွဲအိမ်ကောင်ခွဲ၊နေခွဲမရခွဲဖြစ်တတ်တယ်။မိဘ၊မနမသားချင်း၊ဦးကြီးတော်ကြီး၊အိမ်တော်ရစ်မှာပရိပက္ခဖြစ်တတ်တဲ့နေခွဲမရခွဲဖြစ်ရတတ်တယ်။စိတ်ဆိုးတာ၊မသိမပြတာ၊မပြေမလည်ဖြစ်တာမျိုးကြုံတွေ့ရပါစေဆိုပြီးစာထားမှာကြာတိချူစိတ်နှက်ခတ်တယ်မှာပေါ်ပြနေတဲ့အတွက်တနင်္ဂနွေသားသမီးအိမ်တော်ရစ်နဲ့ပတ်သက်ပြီးတော့အထူးတတိထားမယ်။စီးပွားရေးလုပ်ငန်းကတော့ဆွမ်းနာဆရာပြောသွားတဲ့စာတော့ကုန်လုပ်ငန်းရှိလုံငန်းနဲ့ပတ်သက်တဲ့လုပ်ငန်းကြီးရတယ်မှာအဆင်ပြေမယ်။အိမ်တော်ကြီးရတော့လှုပ်လှုပ်ချာချာတဘောထွက်လာမှာစာတာညတ်နေတယ်။တမီးစားကြီးမိသားစုကြီးမသိမမြတ်တာနားလည်မှုလွဲမာတာအရှိတ်စ်ကြုံတွေ့ရတတ်တာစိတ်တန်ရာတွေရိုက်ခတ်တာစိတ်တော့ကဖြစ်စည်းတာ
အတွေးများတာကြုံတွေးရတတ်တယ်အိမ်မှာဆိုးတွေမှတ်တတ်တယ်စိတ်နဲ့စိတ်ချုပ်တွေကြုံတွေးရတတ်တယ်ဘလောက်ဖန်းစေတနာကောင်းပြီးပုသောကံကောင်းပြီးဆောင်ရွက်ဆောင်ရွက်ပုသောကံရဲ့မိသားစုရဲ့အစင်မပြေတဲ့အကန့်ခါနာလေးတွေကြုံတွေးရတဲ့အခိုက်တကာလာလေးဖြစ်နေတဲ့အတွက်ဆရာရဲ့ဗီဒီယိုထမင်းရှင်များအထုတက်လဲခရူးဆိုင်ပေးနိုင်စေဖို့တရေပြုတ်နိုင်ဖို့ဆရာနဲ့မေတ္တာရက်ခံလို့လေဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးကြည့်တဲ့အခါမှာဇာတာယာတိနက်ခတ်တဲ့ကြည့်တာအခိုက်မှဆိုလို့ရှိရင်ဂျာမားရေးဇာတာဂျာမားရေးမှာဆိုလို့ချက်ဆရာအနေနဲ့ဇာတာယာတိဂျိုစင်းနက်ခတ်တဲ့ကြည့်တာအစာအိမ်အကျော်ရှင်သွေးလီလေဖြန့်တတိထားလာဆိုင်ရမွေးတဲ့ဖားတဲ့ဇာတာရှင်များပုံမှန်ပြီးတတိပြုရမယ်လာပြညော်နောက်ပိုင်းပေးပါတဲ့စာတရှင်နေဆိုလို့ရှိရင်ကြားမိုက်မှာစိုးမမရှိပါအဓိကလာဆန်းရက်တဘောတွက်လာဆန်းတရက်ကနေတဘောတွက်လာပြီးမွေးဖွားကာလမှာပုံမော်ပြီးသတိထားရမယ်တန်တယ်များတယ်ပြဿနာစာတာတွေကြောင့်တရားတက်တယ်လုံမင်းကိစ္စတွေဖြေရှင်းရမယ်ဒါလေးသတိထားပြီးပုံစံအနေနဲ့အထွန်းမြတ်တာရက်ခတ်လို့လေအချိုးပေးကိန်းကဏအဖြစ်ဇာနေနဲ့စာတာဆက်ဆက်တာမှာဆိုလို့ချင်း၃ညကဏ၆ကဏ၄ကဏတို့ကအချိုးပေးလိမ့်ဒါပဲလားလေအခုလာမယ်တဘောတွက်လာလာစားတရက်ကနေလားခွေနေအတွင်းမှာအကျိုးပေးလိုက်အကျိုးထုတ်မှာအကျိုးပြုတ်မှာအကျိုးပေးပါလိမ့်မယ်လို့ဇာမေတ္တာရက်ခတ်ကြတယ်တဘောတွဲလကံကြမှာကံစားတာအကျိုးပြုတ်အောင်တဘောတွဲလာစားတရက်မှာတဘောတွဲလားခွေနေအတွင်းကိုရမွေးနေတန်နေငွေနေမြားရုံရုံချင်းချင်းလေးလေးနက်နက်နဲ့တတ်တလော့တံပေါက်တစ်ပွဲတန်ဃာတော်ယဟန်သူမြတ်တို့တော်၎င်းမေအိဖျားတော်၎င်းတဘောတွဲလာစားဒီကနေ့စတင်တဲ့တရက်ကနေလာခွက်အထင်လုံးပေးလို့ရတယ်။တန်ငင်းတွေသားသူများစားရဗေဒင်မေထမင်းရှင်များမနက်ဖြန်ကလာစား၂ရက်နေမှာဆိုရင်လည်းပဲမပြတ်မခွက်လူတန်းလို့ရပါတယ်။မနက်ဖြန်ကလာစား၂ရက်နေမှာဆိုလို့ရှိရင်တန်ငင်းတွေသားသူများတဘောတွက်လက်ကံကြမ္မာကံတို့လက်တို့လုပ်ငန်းစည်းဝါတို့အစဉ်ပြေချံပါဆိုရင်တတ်တလို့တံပေါက်တစ်ပွဲဖျားချင်တော်များကိုကတ်လို့မယ်။တန်ငင်းအဖြစ်မရှိစင်ရနှမ်းပါသူတန်ငင်းအဖြစ်ခင်မင်းတော်မိတ်ဆွေတို့လက်စုံတအုပ်တယောက်ကိုပေးလို့လို့ရပါတယ်လို့ဇာတိနာကလည်းမြတ်တာရက်ခံပြားစေ။အနဲ့လေးစိတ်မြစိတ်ဒေါသစိတ်နဲ့နဲ့ဆော့ရှားဖို့လုံမယ်ရည်ရွယ်ချက်တွေအောင်မြင်မယ်မိသားစုရဲ့နဲ့ပတ်သက်ပြီးကောင်းကျိုးကျေးဇူးတွေခံစားရဖို့စတာရှိလုပ်ငန်းရေးပိုင်းဆိုင်ရာမိသားစုရဲ့ပိုင်းဆိုင်ရာအပြောင်းလဲတွေကြုံတွေ့မယ်တိုက်တာစောင်းဆက်ရန်တရားဝယ်ယူခြင်းပိုင်းဆိုင်ခြင်းအကျိုးကျေးဇူးခံစားရမယ်ဆက်ရန်တရားဆက်ကရိယာတွေနဲ့ပတ်သက်ပြီးတော့အကျိုးပြုပါလိမ့်မယ်ဒါဟာဆရာရဲ့ဖေးတင်မေးထမင်းရှင်များခုနှစ်သားသမီးများထက်ကတန်ငင်းနေသားသမီးများရဲ့ကံကြမ္မာတဘောထွက်လာရဲ့အချက်များကိုဆရာအနေနဲ့ဆွေးနွေးဟောပြောပေးသွားခြင်းပဲဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဖေးတင်မေးခမင်းရှင်များတနင်္ဂနွေသားသမီးအားလုံးကိုယ်စိတ်နှစ်ဖြာကြာမှချမ်းသာတော်မူကြပါစေလို့ဆောမောကဆုတောင်းမြတ်တာပို့တာအပ်ပါတယ်မင်္ဂလာပါအခုတကားဆလန်နာစင်ရမှာကတော့တနင်္လာသားသမီးများအတွက်ဆရာကြီးရန်တိုင်းထုံးရဲ့တလဇာဖေးတင်ဟောစဉ်ကြီးပဲဖြစ်ပါတယ်ခမညာဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးမယ့်နေ့နာလေးကတော့တနင်္လာသားသမီးများဖြစ်ပါတယ်တနင်္လာသားသမီးများရဲ့ကံကြမ္မာကံစာတာတဘောထွက်လာရဲ့ဂျိုစီနက်ခတ်ရာဒီဂျိုခင်းနေမှာဂျိုစီဂျိုနေနဲ့အရာဆန်းစစ်ကြည့်တဲ့အခိုက်မှာဆိုလို့ရှိရင်မမျောလည်းဖတ်မထင်မှဖတ်နဲ့တောင်ပေါ်ဖျားစီတီတကူကြည့်ဖျားတို့ဘူးမျောရပါသေးဆိုပြီးဖြစ်နေတယ်မမျောလည်းဖတ်မထင်မှဖတ်နဲ့ထူကြီးစူကြီးအသိန်းကြီးပိုင်ဆိုင်တာရရှိကြစူကောင်းမဲကောင်းတို့ရရှိမယ်မိဘဘိုးဘဆရာလူပုဂ္ဂိုလ်ဖခင်မိခင်ကိုယ်တော်အတွက်ဆွန်ကြွေတရားနာကုသိုလ်ကောင်းမှုတို့ဆောင်ရရမယ်တဘူတွဲလာလေးဖြစ်တယ်ကုသိုလ်ကံအားတို့လည်းကောင်းမှုမယ်လုပ်ငန်းစီးပွားလည်းအဆင်ပြေမယ်တဘူတွဲဒါဆန်းငါးရက်နောက်ပိုင်းမှဆိုရင်မမျောနယ်ပတ်အင်ချမ်းပြေပွဲစားလုပ်ငန်းရောင်းရည်ဝယ်ရည်လုပ်ငန်းကိစ္စရက်တွေမှာအောင့်မြတ်မယ်ကုသိုလ်ကံထုတ်မယ်လက်ပြေကြောင်နောက်ပိုင်းမှဆိုလို့ရှိရင်တော့ငွေကြေးအခက်ခဲရင်ဆိုင်ရဖို့လည်းရှိနေတယ်တောင်းဝင်ယူလာကိုယ်စားလက်ကိုယ်စားဆောင်ရွက်စီမံလာလက်မှတ်ရေးထုတ်စာချုပ်ချုပ်စော်ကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ရှောင်လဲလို့မရတဲ့မိသားစုရေးတာဝန်အရာတွေစီမံခန့်ခွဲဆောင်ရွက်ပေးရတတ်ပါတယ်။ဇာတိနဲ့ဇာတာဆက်ဆက်တာများဆိုလို့ရှိရင်တဘူတွဲလာမှာတနင်္လာသားသမီးများအတွက်ဆိုလို့ရှိရင်ဗုဒ္ဓဟူသားသမီးဂျာတာပရိသားသမီးတို့နဲ့တွဲဖက်လုပ်ငန်းစီးပွားတွေအဆင်ပြေမယ်။ဆရာလုပ်ငန်းရင်းနှီးမြှုပ်နှံလုပ်ငန်းစူးစမ်းအထောက်စီမံခန့်ခွဲပြီးတော့ဆောင်ရွက်မယ်။လုပ်ငန်းကိစ္စရက်တွေမှာလည်းအောင်မြင်ဖို့စာတာကဖော်ပြနေတယ်။အိမ်အောင်ရေးပြည်လည်းပဲ။အိမ်အောင်ရာကောင်းမှမယ်။တမီးစားရေးတို့အောင်ကြောင်းမင်္ဂလာဖြစ်မယ်။မမျော်လင့်ပဲနဲ့ထိုင်များလက်ထတာအာသမီရှင်ပြုနာတာအလိုကုသိုလ်ကောင်းမှုကုသိုလ်အရေးကုသိုလ်ရေးရာတို့ဆောင်ရွက်စင်မှန်ရမယ်အနေထားတွေဇာတိနဲ့စာတာတွေမှာဖော်ပြနေတာတော့ပြင်မြင်လိုက်ရပါတယ်။ကျောင်းကြီးဝယ်ရေးစီးပွားရေးလုပ်ငန်းတို့မှာဆိုလို့ရှိရင်တေဝါပုံမှန်ပစ္စည်းအိမ်ဆောက်ပစ္စည်းများကျောင်းကြီးဝယ်ရေးတေဝါပြီးလက်မြေ
ချောင်းကုန်ပစ္စည်းအရောင်းတွင်ချမ်းမယ်ရောင်းရွေကိစ္စရက်တွေမှာတနင်္လာသားသပြီးတော့အကျိုးတွေဖြစ်တော့မယ်စုံစုံထားတာတွေလက်လွန်ထားတဲ့ငွေကြေးတွေရှင်းကားထားတဲ့ငွေကြေးကိစ္စရက်တွေအောင်မြင်ပါလိမ့်မယ်နည်းနည်းလေးတရေပြောရမှာကဆွေမျိုးသားချင်းညီကောင်မလာမမိသားစုရင်းနဲ့ပတ်သက်ပြီးစကားများတာရံဖြစ်တာစိတ်အခမ်းမသိတာမျိုးကြုံတွေ့ရတတ်တယ်ခရူးဆိုင်ပေးဖို့လိုအပ်မယ်အိမ်တော်ကြီးရမှာတော့တင်းမြတ်တယ်ကောင်းကျိုးထုမယ်စီးပွားကဏ္ဍပတ်သက်ပြီးအကျိုးထုဖို့စတာဆရာအနေနဲ့မြတ်ထားတယ်ကြမ်းမကြီးစာတာကြမ်းမကြီးကန့်ကြမ်းမစာတာဆက်ဆက်တာအခိုက်မှာဆိုလို့ရှိရင်ကြမ်းမကြီးပိုင်းမှာဥကောင်းနဲ့ပတ်သက်ပြီးမကောက်ဘူးနာမျက်စိသွားခတ်တဲ့စေုံစေကံပြတာရတာဥတမှုခံယူရတာမိမိရဲ့သားသမီးနေထိုင်မှာကောင်းဖြစ်တာဖျားနာတာစေုံစေကံတင်ရတာအန်တယ်များတပုတ်တွေလာဆန်းရက်ထက်တပုတ်တွေလာပြည့်ကျော်ရက်ပိုင်းတတိထမယ်လာပြည့်ကျော်305ရက်10ရက်နောက်ပိုင်းမှာလာခွက်အတော်တွင်ထင်အိမ်တွင်မိသားစုသားသမီးမိဘဆရာဘုပ္ပအိမ်ရင်းမိသားစုရဲ့ကြားမှရင်ညံဖြစ်နာစေုံစေကံကုသမှုခံယူရခြင်းများကြုံတွေ့ရတတ်လို့အထုတက်လဲတတိထပိတ်ဖို့စရေပြုတ်နိုင်စေဖို့ဇာအနေနဲ့ဒီနေရာကနေမြေတားရခံပြားစေ။ဇဘုတ်ွဲလာမှာအကန့်ကြမှာချိုးဆိုးတွေမကောင်းတော့ဘေးရန်မကောင်းတော့ဘေးဆိုအန်တယ်ဆိုများကင်းစင်ဝိစေဖို့အတွက်မိမိနဲ့အင်ဖျားတော်၎င်းတက်ကြီးရွယ်ဦးဆရာလူပုဂ္ဂိုလ်ဟန်တန်ကတို့တော်၎င်းဂျာဆန်ကျော်ဂျာဆန်ထုတ်မြေတားလက်ဆောင်ပေးခြင်းကတ်လူပူဆောင်ခြင်းတို့ကိုဆောင်ရွက်ခြင်းအဖြစ်မိမိတို့ကန့်ကြမှာမိမိတို့ကန်စာတာတနင်္လာသားသမီးများရဲ့ကံမှာမကောင်းတော့ဘေးပေယောကအနောက်အရှက်အဟံတားများကင်းစင်ခွင့်မယ်ဂျာဆန်ကျော်ကတ်လူမယ်ဂျာဆန်ကျော်ဝင်ငါမယ်ဂျာဆန်ကျော်အခမဲ့ကျွေးမွေးမယ်ဆိုလို့ရှိရင်တဘို့အတွက်လာဆန်းရက်တနင်္လာနေ့များဘာပြည့်ကျော်ရက်တနင်္လာနေ့များတနင်္လာနေ့မှာမပြတ်မကွက်တနင်္လာဖြစ်ပုံစားဆောင်ရွက်ပေးတာဖြစ်စေမိမိမိသားစုဝင်များကမိမိအတွက်ဆောင်ရွက်ပေးလို့လည်းရပါတယ်ဆောင်ရွက်စေလို့ချင်လည်းရပါတယ်ပေးလို့ခိုင်းလို့လည်းရပါတယ်ဒါဆိုလို့ရှိရင်တနင်္လာသားသမီးများကန့်ကြမှာဟာကံကောင်းမယ်တက်လက်ပွက်မယ်လုပ်ငန်းကဏ္ဍစီးပွားရေးလည်းအဆင်ပြေမယ်ကုသိုလ်ကံအကျိုးချိတ်တို့လည်းကောင်းကျိုးဖြစ်ထွက်မယ်စီးပွားကံကောင်းကျိုးလည်းပေးလိုက်အကျိုးပေးကိင္ကနာအဖြစ်ခုနှစ်အစကိုအစုံကိုအစခုံအစုံတို့ခုံကနာကိုကနာများတဘို့ထွဲလာမှာတနင်္လာသားသမီးများအတွက်ကောင်းကျိုးပြုမယ်ကိင္ကနာလေးပဲဖြစ်ပါရုပ်ရုပ်ချင်းချင်းနဲ့ဆရာညွှန်ကြားတဲ့7 lucky 7 နဲ့9နဲ့ခုနှစ်ကဏ္ဍကိုကဏ္ဍကိုမိမိရဲ့လုပ်ရအကျိုးဆောင်ရွက်ပါကိုရရများခုနှစ်ရရများကောင်းကျိုးထူတွေဖြစ်မယ်လာစားခုနှစ်ရလာစားကိုရခုနှစ်နာရီ9နာရီ9ရခုနှစ်ရများကောင်းကျိုးပြုမယ်19ရ19ရ29ရเนาะဒီ29ရရရဆွဲများအကျိုးထူတွေဖြစ်ပေါ်လာမယ်ဒါဟာကုသိုလ်ကံရနဲ့ပတ်သက်ပြီးကောင်းကျိုးထူမယ်ကုသိုလ်ကံကောင်းခြင်းတို့ဖြစ်ပေါ်လာမယ်ကုသိုလ်ကံရတော့ကောင်းပါမယ်မမျော်လည်းမမထင်မဖက်ဒီကုသိုလ်ရေးပေါ့နော်တိမ်ကြောင်ဓမ္မယုံဆောက်လုပ်တဲ့ဆောက်လုပ်နေတဲ့နေရာတွေလန္ဒရာဆောက်လုပ်မှုမှန်တဲ့နေရာတွေမှာလည်းမမျော်လည်းမနဲ့ကုသိုလ်ပါဝင်ခွင့်နေရရှိမယ်မမျော်လည်းမမထင်မဖက်နဲ့ကုသိုလ်ထူတွေဆောင်ရွက်ရလိမ့်မယ်ကုသိုလ်ကံကောင်းခြင်းခံစားရမယ်အကျိုးထုတ်မယ်လာလေးတလာဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဖေဒီမေးထမင်းရှင်များဖေဒီမေးအပရိတ်တများတနင်္လာသားတင်များလုံရင်စန္ဒတလုံးတဝပြည့်စုံနိုင်ကြပါစေလို့ဆုံးမကောင်းဆုတောင်းမေတ္တာပို့တာအပ်ပါပဲမင်္ဂလာပါဆက်လက်အခုတခါဆက်လက်နားဆင်ရမှာကတော့အင်္ဂါသားသမီးများတွေဆရာကြီးရန်တိုင်းထွန်းရဲ့တလစာဘေးရင်ဟောစင်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ဆရာအနေနဲ့ဆရာရဲ့ဘေးရင်မေထမင်းချက်များခုနှစ်သားသမီးများကိုဆက်လက်ဆွေးနွေးဟောပြောပေးလို့တဲ့နေနာလေးတစ်ခုကတော့အင်္ဂါသားသမီးများဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဘေးရင်မေထမင်းချက်များ2020 39 February လနော်လာမယ့် February လ2023 February မြန်မာတက္ကသိုလ် 1380 နဲ့၄ခုနဲ့ဓဘိုတွဲလကနေ့ဆိုရင်တော့ဓဘိုတွဲလစတဲ့ရုပ်ကိုစတဲ့ဝင်ရောက်လို့လာပါပြီဓဘိုတွဲလအင်္ဂါသားသမီးကန်ချာမကန်စားတာဂျိုစင်းနှက်ခတ်ရာသီဂျိုဖင်နေအရဇာတာဆက်ဆက်တာအခိုက်မှာဆိုလို့ရှိရင်လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းမိသားစုရေးပိုင်းအကန့်ကဏ္ဍလေးတွေကြီးလာမှာနည်းနည်းလေးစိတ်ထင်းရမယ်လူမျိုးရေးပြဿနာဖြစ်ရှင်းရတတ်တယ်နာမည်ကုန်တဲ့မင်းမြေကုန်တိတ်ခါကြာစင်းအောင်တိုက်ခိုက်တာရန်လိုတာရန်မူတာတွေကြောင့်တွေ့ရတတ်တယ်။လူငယ်လူရွယ်တွေစိတ်မိဘမိသားစုရင်းနဲ့ပတ်သက်ပြီးစိတ်ချခွင့်ရတတ်တယ်။အမှုခင်းရေးရတွေကြုံတွေ့ရင်ဆိုင်ဖြစ်ရှင်းရခင်ရှိတယ်။ရွှေပြောင်းဝေပြောင်းပစ္စည်းပြောင်းဖြစ်တာတန်ဖိုးကြီးစာရွက်စာတန်းအဖို့တန်းရတနာပစ္စည်းတဏှာဖြစ်ဟတ်ဆက်ဖုံးတဏှာဖြစ်မိမိရဲ့လုပ်ငန်းရေးရာအချက်အလက် data ပျောက်ပြပျက်စီးတာတဏှာဖြစ်တခုခုခံရတာများကြုံတွေ့ရတတ်တဲ့ဓာတ်ပုံတွဲလာဖြစ်တယ်။တတိထားရမယ်အလောတစေ
စိတ်ကြီးကိုကြည့်စိတ်လောကိုတော့လောက်ဆောင်လို့ချင်တယ်မရဘူးခင်ဗျတတိထားမယ်မင်္ဂလာပါလိုင်ယန်ရှက်ပီနေရဲ့ဆရာရဲ့ဗီဒီယိုထမင်းချင်များကျေးဇူးအထူးတင်ရှိတယ်နော်နောက်လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းနဲ့ပတ်သက်ပြီးတော့တတိထားရလိမ့်မယ်ဂယုစိုက်ဖို့လိုအပ်မယ်တတိလေးထားပေးရမယ်တန်နေအောင်လက်လို့စပဲရောင်းမဝယ်မမဖြစ်အောင်တတိပြုဖို့လိုတယ်အခုစားနေတဲ့စာတာစစတာဆိုလို့ရှိရင်တပူတွဲလာမှအင်္ဂါသားသည်များကန့်ချမှမှမမျော်လင်ပတ်မထင်မှပဲအိုးအင်ချမြေပိုင်းဆိုင်တာတနည်းအားဖြင့်တမီးစားရေးအောင်မြင်တာအိမ်အောင်ရတာကြတာမင်္ဂလာအခါဆောင်နေအောင်မြင်နေတနင်္လာသားတော်၎င်းတနင်္လာသားသမီးတော်၎င်းဝမ်းသာကြည်နူးစရာလဲကြုံတွေ့ရမယ်ဝမ်းနဲ့စရာတော့စီပိုက်လုပ်ငန်းနဲ့ပတ်သက်ပြီးဆွမ်းနာစရာပြောသွားတဲ့အချက်လက်တွေသတိထားဖို့လိုအပ်မယ်အိမ်အောင်ရေးအိမ်အောင်ကန်စားတာကောင်းမှန်းတမီးစားရေးအောင်မြင်မှန်းနှလုံးသားရေးများပတ်သက်ပြီးပျော်ရွှင်ရမယ်စိတ်ချမ်းသာမယ်အရှိတ်စ်မေတ္တာစ်မေတ္တာစ်ခွန်အားစ်အလုတ်စ်အကင်စ်တဲ့နာပတ်သက်ပြီးအောင်မြင်မယ်လုပ်ငန်းခွင်တော့မှလည်းဝမ်းစာစာသတင်းကောင်းကြမယ်ရာထူထိုးတာလုပ်ငန်းစီးပွားတက်တာကုသိုလ်ကံကောင်းတာတို့ကြုံတွေ့ရမယ်ကုသိုလ်ကံထူကြမယ်တပုတ်တွက်လကလာဖြစ်ပါပဲကြားမိုင်းမှာဆိုလို့ရှိရင်သတိပြုရမှာတော့ကြားမိုင်းစာတော်မှာရှေ့စစ်လက်စစ်အယူဆက်မကောင်းဘူးမမျော်လင့်ပတ်မထင်ပါဖက်နဲ့ပြေးထွက်တန်ယူဖြစ်ရတတ်တယ်လန္ဒရာခကြီးထွက်တာသွားရလာတာအော်အားမှုမော်တာနေထိုင်မှာကောင်းဖြစ်တာတို့ကြုံတွေ့ရတတ်ပါပဲစိတ်ကြည်ဒေါသကြည့်လို့မရပါတာကြီးငါကြီးစားတာများအင်္ဂါနေ့ရက်တော့မှရှောင်ချင်းအပ်ပါတယ်ဒါလေးကတော့တကယ်နိုင်တာတက်ပါတယ်နော်တပ်တက်လို့ခလေးစားပေးတာတရားကြီးတွေလို့ပေးတာကုသိုလ်အရေးဆောင်ရက်တာဥက္ကတော့လောကဝတ္တုပတိလေးစိတ်ပေးပါအဋ္ဌိဌာလေးဝင်ပေးမဲ့ဆိုရင်အတော်အတန်ဈာမကြီးစေပွားကြီးလူမကြီးကံဈာမကံစတာကံအပြောင်းလဲတွေအများကြီးကြုံတွေ့လာမယ်ကုသိုလ်ကံကြီးတွေကံနေနေတာတွေညံဖြစ်နေတာတွေလွန်ခဲ့တဲ့လွန်ခဲ့တဲ့လတွေမှာအကျဉ်းစီမအောင်မြင်တဲ့ခိစ္စတွေအစဉ်ပြေမယ်အောင်မြင်မယ်တမှုထူးခြားချက်တွေဖြစ်မယ်ဒါဟာကံအပြောင်းလဲတွေတော်တော်လေးအကောင့်မိုက်မှာရောက်လာမယ်လာစမ်း9ရက်10ရက်15ရက်လာပြင်နောက်ပိုင်းဆိုရင်ပုံမှန်ပြီးတော့ကံကောင်းခြင်းတွေဖြစ်ပေါ်လာမယ်ရောင်းရည်ဝယ်ရည်တွေငွေကြေးခိစ္စရက်တွေအောင်မြင်မယ်ကျွေးမိခိစ္စပေးစီရမယ်ခိစ္စရရှိရမယ်ခိစ္စရက်တွေလည်းအကျုံထုမယ်အပြောင်းလဲတွေကောင်းချင်းအကြောင်းတရားတွေကြုံတွေ့လာမယ်ကံပွင့်မှန်လက်တက်စတတ်တွေအကျိုးပြုမယ်တနည်းအားဖြင့်ဇာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှင်တနည်းငယ်တွေသားသမီးတောက်ကြသားသမီးတို့ ਨੇ တွက်ဖက်လုပ်ငန်းရေးပိုင်းကောင်းချုပ်ပြုလာတွေကြုံတွေ့ရမယ်ပျော်ရွှင်စွာသတင်းစကားလဲကြားသိကောင်းကြားသိရမယ်ဝမ်းသာရမယ်ကံထုမှအပန်းဖြေခရီးတွေထွက်ခွာရမယ်နော်ကုသိုလ်ကံလေးတွေထူးကြမယ်ဓပိုတွဲလာမှာအကျိုးပေးကိန်းကဏ္ဍအဖြစ်ဆရာစာတာဆက်ဆက်တာခိုင်မှဆိုလို့ရှင်တိအဆရှိအဆုံးရှိအစတိအဆုံး1881တဘောတွက်လာမှာအကျိုးပေးလိုက်မယ်အကျိုးထုမယ်အကျိုးချေသူခံစားရမယ်ကောင်းကျိုးထုလည်းဖြစ်ပေါ်လာမယ်ကံကြမ္မာကံစားတာမှာဆိုလို့ရှိရင်ကံကောင်းခြင်းတဘောထွက်လာဆန်ရက်ကနေလာခွေမိမိမွေးနေအင်္ကာနေမှာကံကောင်းခြင်းဓာတ်လက်ဆန်းကံတက်တွေအောင်မြအောင်နေဖြာကိုမုံဖတ်ထုတ်ကလူဘူးဆောင်မယ်ခမီရင်းနေတော့မိတ်ဆွေဆရာလူပုဂ္ဂိုလ်ကလေးသူငယ်ယဟန်တန်ကအရှင်သူမြတ်ဖတ်တည်လာချင်ဆရာလေးတို့ပေါ်လည်းမုံဖတ်ထုတ်မပြတ်မကွက်လူပေးပါကလူပူဇော်ပါကုသိုလ်ကံတို့ထူးကြမယ်။ရောင်ရည်ဝယ်ရေးကိစ္စရက်တွေနဲ့ပတ်သက်ပြီးအောင်မြင်မယ်။ကုသိုလ်ကံတက်မှုထူးကြမယ်။ရောင်လန်းဝန်လန်းရောင်ရည်ဝယ်ရေးကိစ္စရက်တွေအောင်မြင်မယ်။အကျိုးထူးလိမ့်မယ်လို့ဇာရဖေးဒီမေထမင်းရှင်များအင်္ဂါသားသမီးများအားလုံးဇာအနေနဲ့မှာကြပါရစေ။မင်္ဂလာပါ။အခုတခါဆလန်နာဆင်ရမှာကတော့ဘုဒ္ဓသားသမီးများတို့ဇာကြီးရန်နိုင်ထွန်းရဲ့တလတာဖေးဒီဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ။လိုင်းရှက်ပင်းနဲ့ဆရာရဲ့ဗီဒီယိုအပရိသတ်ထမင်းရှင်များအားလုံးအထူးပဲကျေးဇူးတင်ရှိလိုက်ရပါနော်ဆက်လက်ပြီးတော့ဆရာအနေနဲ့ဗုဒ္ဓခုသားသမီးဇာတာပရိသတ်သမီးတောက်ကြသားသမီးစနေသားသမီးဆိုတဲ့ဂျန်နဲ့နိမ့်နံတွေကိုလည်းဆက်လက်ဆွေးနွေးဟောပြောပေးပါအောင်မယ်လိုင်းရှက်ပင်းတဲ့မိတ်ဆွေတွေအားပေးကြည့်ရှုဆောင်ဆိုင်ပြီးတော့ကြည့်ရှုအားပေးနေတဲ့ဆရာရဲ့ဗီဒီယိုထမင်းရှင်များကိုလည်းကျေးဇူးအထူးတင်ရှိပါတယ်လိုင်းရှက်လေးတွေကိုလည်းဆောင်မြော်ကြည့်ရှုအားပေးခြင်းကိုလည်းမျှော်လင့်တောင်းတာပါတယ်ဗျနော်မင်္ဂလာပါအဲဆရာရဲ့ဒီနေရာလိပ်စာလေးကိုလည်းနော်ဟိုတိလိုတဲ့မိတ်ဆွေများကိုလည်းကြော်ညာဖွင့်ပြုပါခင်ဗျဟောပြောပေးပါစေပြောပြပေးပါစေနော်ဆရာရဲ့ခုနှစ်သားသမီးကံကြမ္မာကံစာတာဆွေးနွေးဟောပြောနေတဲ့လိပ်စာလေးကတော့ရန်ကုန်တာကေတကြောက်တိုင်ကပီတာစီးတီမတ်ကတ်ကြီးရဲ့ဘေးမတ်တိုင်ကတော့တာကေတကြောက်တိုင်မတ်တိုင်ခေါ်မယ်ပေါ့နော်ကပီတာစီးတီမတ်ကတ်ကြီးရဲ့ဘေး ACT လမ်းတိုင်နံပါတ်နေရာကုန်မြင်းကြီးထက်အဲလမ်းနာမည်ကတော့ ACT လမ်းခေါ်တယ်ရပ်ကွက်နာမည်ကတော့ဗမာဤရပ်ကွက်မျိုးနဲ့ကတော့ဓာတ်ပုံမျိုးနဲ့ဖြစ်ပါတယ်။နော်ရန်ကုန်မျိုးကပေါ့နော်။အနန္တနဲ့အရရမဗေဒီမေထမင်းရှင်များပြိပရောက်မြန်မာများဆရာရဲ့ဒီဗီဒီယိုဖိုင်လေးကိုကြည့်ရှုအားပေးကြတဲ့မိတ်ဆွေများကံကြမ္မာကန်စာတာစစ်စစ်ဆွေးနွေးမိမြလို့တဲ့ဆိုလို့ရှင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39 95 3934ဖုန်း
တော့ညာကိုခွန်ငါလုံး၆နှစ်တင်ငါတို့နဲ့စက်သွဲမိမြနိုင်ပါတယ်ညာဘူးတော့ကားဖြစ်တဖို့တော့တောင်းချက်ပါမြေတီရတရားချင်းကိုကြေကြကုန်ကြရချင်းအချင်းမရှိပါအပိတဲ့ကြီးစုတဲ့ဆရာရဲ့ဗီဒီမေထမင်းရှင်များကိုအထုကျေးဇူးတင်ရှိပါတယ်เนาะဆရာဆက်လက်ပြီးဆွေးနွေးဟောပြောပေးမယ့်နေ့နာကတော့ဘုဒ္ဓဟူသားသမီးများဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဗီဒီမေထမင်းရှင်များဘုဒ္ဓဟူသားသမီးများဆွေမျိုးသား
ပြေးပြေးမယ်နော်မင်္ဂလာပါဓပုတ်တွဲလာရဲ့ဗုဒ္ဓဟူသားသမျှကံကြမှာကံစာတာဆန်းစစ်တဲ့အခိုက်မှာဆိုလို့ရှိရင်ဓပုတ်တွဲလာတလာလုံးမှာကံထူးချေ၃ရောက်ပဲရှိတယ်အင်္ဂါဗုဒ္ဓဟူစက်နေအင်္ဂါတော့ဆွနာဆရာပြောခဲ့ပြီးသွားပြီဗုဒ္ဓဟူသားသမျှကံကြမှာကံစာတာဆန်းစစ်တဲ့အခိုက်မှာဆိုလို့ရှိရင်ဗုဒ္ဓဟူသားသမီးများရဲ့ဇာတာမှာဆိုရင်ဇာတာကံကြမှာဇာတာဆန်းစစ်တဲ့အခိုက်မှာနည်းနည်းလေးစိတ်ချုပ်ထွေးမှုပိုင်းတော့နည်းနည်းကြုံတွေ့ရမယ်ကြောင်ကြီးဝရဲ့ကိစ္စရနဲ့ပတ်သက်ပြီးအလိညာနဲ့ခံရတတ်တယ်မိတုဆွေတုပြဿနာနဲ့ပတ်သက်ပြီးကြုံတွေ့ရတတ်တဲ့လူယုံတတ်တာတွေခံရတတ်တယ်။ဒါကြောင့်လူယုံမိတ်ဆွေတွေသတိထားရမယ်။ရောင်းမဝယ်မမဖြစ်အောင်လည်းသတိပြုဖို့လိုအပ်နေတယ်။နောက်ငွေကြေးကိစ္စနဲ့ပတ်သက်ပြီးဘေးကျန်တဲ့ချက်တော့ကြုံမယ်။ဆရာအနေနဲ့ဇာတာဆက်ဆက်တာမိကောင်းဆွေကောင်းတန်ငယ်ချင်းမိတ်ဆွေတွေတခက်စစ်မှန်တဲ့မိတ်ဆွေတွေကကိုယ်ကငွေကြေးကိစ္စတွေအခုညီပေးမယ်။တနည်းအားဖြင့်ကြမ်းကြာနေတဲ့အိမ်ချမ်းမြေတိုက်ခန့်ရောင်းကြီးဝယ်ရဲ့ကိစ္စရက်တွေမှလည်းအယောင်တွင်ကြမယ်။ရောင်းကြီးဝယ်ရဲ့ကိစ္စတွေအောင်မြင်မယ်။ရောင်းလားဝယ်လားကိစ္စလည်းဖြစ်မြောက်မယ်။နည်းနည်းလေးကြားမိုက်ဇာတာမှာဆိုလို့ရှိရင်ရင်ကျက်ချောင်းဆိုးတက်လိုက်အထုတရီထားမယ်ကုသိုလ်ကံလည်းကောင်းမှုဇာတာဆရာမြင်ထားတယ်ဒေါတာစိတ်တော်လည်းနဲ့ခဏနေတယ်မဟုတ်ပါခံဘာကလို့ကိစ္စဘယ်လိုပြဿနာကိစ္စခံမြင်းဆရာလေးတွေကြုံတွေ့နေတယ်လူမျိုးပြဿနာနဲ့ပတ်သက်ပြီးနည်းနည်းလေးစေတနာဟာဝေဒနာဖြစ်စင်နဲ့ပတ်သက်ပြီးကြုံတွေ့ရတတ်တယ်အိမ်တော်ကြီးဇာတာမှာဆိုလို့ရှိရင်လင်ကွဲမရောက်ခွဲနေတဲ့သူတွေအိမ်တော်ကြီးမသိမပြတ်မပြတ်မလတ်ဖြစ်နေတဲ့သူတွေအိမ်တော်ကြီးပြည်နေမယ်အိမ်တော်ကြီးသိမြက်မယ်အိမ်တော်ကံဇာတာအိမ်တွင်းကြီးတွေကောင်းချိုးထုတ်မယ်စီးပွားရေးပိုင်းမိသားစုပါရောင်းရွယ်ရဲ့ကိစ္စရက်တွေမှာကောင်းချိုးတွေထူချမယ်အရောင်းဝယ်ကိစ္စရက်တွေအောင်မြင်မယ်လုပ်ငန်းစီးပွားတွေဖြစ်ထွန်းမယ်နည်းနည်းလေးစားနေတဲ့ဇာတာဆက်ဆက်တာမှာဆိုလို့ရှိရင်လာဆိုင်ရက်ကတော့နည်းနည်းအခက်ခဲကြုံမယ်လာပြည့်ကျော်တစ်ရက်လာပြည့်ကျော်သုံးရက်လာပြည့်ကျော်ငါးရက်နောက်ပိုင်းဆိုရင်ပုံမပြီးအဆင်ပြေမယ်လာဆိုင်ရက်ပထမနှစ်ပတ်ကတော့ဘေးကျန်တဲ့ကျန်တဲ့ခံစားရမယ်လာပြည့်ကျော်ပိုင်းမှာဆိုလို့ရှိရင်အိမ်ရှမ်းမြေတိုက်ခန့်ပိုင်းဆိုင်နာကားဆက်ရင်တို့ဝယ်ယူပိုင်းဆိုင်နာဥတုကံထူတာကားဝင်တာဆက်ရန်တန်းကရိယာဆက်ရန်ကရိယာတွေနဲ့ပတ်သက်ပြီးဆက်ရန်တရားတွေဟာအကျိုးထုမယ်။နည်းနည်းလေးကြားမိုက်ပိုင်းဆိုင်ရမှာဆိုလို့ရှိရင်နေထိုလေအောင်အစာမကြေရှင်ပြတ်ဟုတ်လားဒီရင်ကျက်ဂယုစားရမယ်ချောင်းဆုပ်တလိုက်တွေးတတိထားဖို့လိုအပ်မယ်အထုတတိပြုပါမယ်။တနည်းအားဖြင့်တကုတ်ချီဖရာပုံမြော်ရမယ်တောင်ပေါ်ဖရာစေကြီးထောက်ခွာရမယ်ကုသိုလ်ကံထူချမယ်နည်းနည်းလေးအိမ်တော်ကြီးပရိပခမိသားစုပရိပခတတိထားရမယ်ရုံမြင်ကဏအမှုခင်းထင်မြင်လွဲမာတာဆွတ်ဆွတ်ယုံမဲ့ဖွဲ့တာတွေကြုံတွေ့ရတတ်တယ်ပြဿနာစားတာလို့ ਨੇ ကြုံတွေ့ဖို့ရင်ဆိုင်ဖြစ်ရှင်းရဖို့ရှိတယ်တနည်းလေသားသမီးကြာသာပရိသားသမီးတွေကောင်းကျိုးပေးချက်ခံရမယ်ကောင်းကျိုးတွေပေးမယ်စီးပွားရေးလုပ်ငန်းတွေမှာဆိုလို့ရှိရင်ဆရာနေနဲ့စားတာဆက်ဆက်တာကုမ္ပဏီအစုချက်ရတနည်းအားဖြင့်စားစီဈေးဝဈေးကောင်းရမယ်ရောင်းလာဝယ်လာနဲ့အဆင်ပြေမယ်အရောင်းဝယ်ဖြစ်မြောက်မယ်နည်းနည်းလေးသတိပြုပေးရမှာကတော့နည်းနည်းလေးမနမသားချင်းမိသားစုရေးတို့နဲ့ပတ်သက်ပြီးစိတ်ပူပန်ရတာစိတ်တော့ကဖြစ်စီရတာထင်အောင်ထင်မှလွဲမှလာရန်လိုတာရန်ရှာတာခံရတတ်မိတ်ဆွေတို့မိတ်ဆွေရောင်တို့လည်းတတိထားဖို့လိုတယ်လို့ဆရာရှိမှဆွေးနွေးဟောပြောထားပေးတယ်။အနောက်တစ်ခုဆရာအနေနဲ့ဇာတာဆက်ဆက်တာအခိုက်မှဆိုလို့ရှိရင်အကျိုးပေးတင်းငနပေါ့နော်အကျိုးပြုတာနှစ်အစငါးအစုပ်ငါးအစနှစ်အစုပ် 2552 ကောင်းကျိုးပေးမယ်အကျိုးထုမှန်။လာဆန်းရက်တော့နည်းနည်းလေးတန်နှင်းတက်တယ်ခလုံးတိုက်တက်တယ်ညှောင်းလဲထားတာလေအကျိုးကျေးဇူးမှဖြစ်တတ်ဖို့မမျောလဲဘက်မှထင်မှဖက်နဲ့အကျိုးကျေးဇူးခံစားမှတော့လာပြီကြော်ရက်တနည်းအဖြစ်ဖေဖော်ဝါရီ9ရက်10ရက်နောက်ပိုင်းဖေဖော်ဝါရီ10ရက်နေ့ဟာဆိုလို့ရှိရင်တပိုထွက်လာပြီဖေဖော်ဝါရီ9ရက်နောက်ပိုင်းလာပြီကြော်10ရက်နောက်ပိုင်းဆိုလို့ရှိရင်ကုသိုလ်ကံကြီးထူးမယ်ပျော်ရွှင်ရမယ်ဝမ်းသာရမယ်ตาကောင်းသမီးကောင်းအကျိုးကျေးဇူးတွေဖြစ်မယ်ตาရေးသမီးတွေတိုက်တာဝန်းဝန်းပျော်ပျော်ရွှင်ရွှင်လေးတွေနဲ့ကံအကျိုးထူးလေးတွေဖြစ်ပေါ်လာပါလိမ့်မယ်အိမ်မှာအနေမှာအပြည့်စည်တွေရှိခိုင်းရင်တော့စုံပြပေးပေးပါမလို့လားတဲ့အပြည့်စည်တွေတိုင်ရုံးစင်မှာတွေ့ဖို့တော့လိုအပ်ပါလေပစ္စည်းပစ္စည်းရောတယ်ထုံတော့ပြဖိဖို့ပယ်ချပေးပေးဖို့ဇာတိညာကလည်းမြတ်တာရက်ခံပြရစေနော်ဓပုတ်တွဲလာမှာမိမိရဲ့ကံကြမှာမိမိရဲ့ကံစားတာမှာမကောင်းတဲ့အကျိုးစီးမကောင်းတဲ့အညက်မကောင်းတဲ့အခိုက်အညာလေးတွေကင်းစင်ဝိစေသွားဖို့အတွက်တန်ဃာတော်ယဟန်အရှေတုံမြတ်တော်လကောက်မိမိနဲ့အိဖရာဟုတော်လကောက်မိမိနဲ့အိဖရာမှာတော်လကောက်ဓပုတ်တွဲလာဆန်းဗုဒ္ဓဟူးနေဓာပြီကျော်ဗုဒ္ဓဟူးနေတနေ့တရရက်မပြတ်မကွက်လူတန်းပူဆောင်ပြရမှာတော့ခောက်ဆွဲကြော်လေးတထုတ်ကလူပူဆောင်မယ်တဏှာဖြင့်ခင်မင်းရင်းနေသူကိုမေတ္တာလက်ဆောင်ပေးတာမရှိစင်းရဲလွဲပါသူကိုပိတ်ကန့်တာများစောင့်ရပေးပို့ကျွန်တော်များ
ဒီနေရာကနေမေတ္တာရခံပြစေ။ကံကောင်းခြင်း၊ကံကွင်းခြင်း၊လက်ဆန်းကံပျော်ချွန်စရာဝမ်းသာစရာအကြောင်းတူတွေပေါ်ပေါက်လာမယ်။ဘုသောကံကောင်းခြင်းဖြစ်မယ်။နန္နေလေးပျက်စီးယုံရင်နေတာသည်။တန်ရုံးစင်အချို့ကိစ္စတွေဖဲ့တာတာများမပြုတ်တော့ပါနဲ့။ဆုံးပါ။ဖဲ့စားပေးပြီပါ။မင်္ဂလာပါ။ဘုသောဟူသားသည်များကိုယ်စိတ်နှဖျားကြမှာချမ်းသာကြပါစေ။လုံအင်စန်တာများတလုံးတစ်ဝပြေဝနိုင်ကြပါစေလို့ဆရာလေးနဲ့ဆုမကောင်ဆုတောင်းမေတ္တာပို့ဖို့လာတယ်နော်။အခုတခါဆလနာစင်ရမကတော့ကျသာဝိသမီများတို့ဆရာကြီးရန်နိုင်ထုံးရဲ့တလာတာဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ။အဲဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးမယ်။နင်းနယ်လေးတစ်ခုကတော့ကျသာပရိသားသမီးများဖြစ်ပါတဲ့မင်္ဂလာပါဆရာရဲ့ဗေဒီမေထမင်းရှင်များဆရာရဲ့ဒီလိုက်လေးကိုကြည့်ရှုအားပေးပြီးတော့စောင့်မျှော်ကြည့်ရှုပြီးတော့နော်အစဉ်အမြဲလာရန် share တွေပေးတာတွေ comment ဝင်ရေးပေးနေတဲ့မိတ်ဆွေတွေအထူးကျေးဇူးတင်ပါတယ်နော်ဝေဖန်ခြင်းတော့လကောက်အကြံပြုခြင်းတော့လကောက်သိလို့ရမေးခြင်းတော့လကောက် comment ပါလဲဝင်ရောက်မင်းများလို့ရပါတယ်သိလို့ဓာတွေမင်းများလို့ဓာတွေရင်ထဲမှာဟလာမတင်မကြဖြစ်နေတာမတိနားမလဲတာမတိမရှင်ဖြစ်တာများရေးတာလို့ရပါတယ်နော်အားပေးခြင်းကိုလည်းအထူးကျေးဇူးတင်ပါတယ်မင်္ဂလာပါနော်ဂျာတာပရိသတ်သမီးများခင်ဗျာ2020နဲ့3ခုနှစ်ဖေဖော်ဝါရီလမြန်မာတက္ကသိုလ်1384ခုနှစ်တဘောတွဲလာရင်ဇာတာဂျိုစီနှက်ခတ်ရာသီဂျိုဘင်းနေဇာတာဆက်ဆက်တာမှာဆိုလို့ရှိရင်အိမ်မတကူတို့ကံနေအပြောင်းလဲတွေရှိနေတယ်ဇာလူပုဂ္ဂိုလ်တို့ကြီးလေးစားချင်ခံယူရတာတနည်းအားဖြင့်မိတ်ဆွေအပေါင်းအသင်းများရဲ့ရှင်းမြောက်ခြင်းအားပေးစကားပြောခြင်းလေးစားခြင်းအထုခံစားရမယ်ကာဝရာပြုခြင်းကောင်းချို့ထုတွေဖြစ်ပေါ်လာမယ်နည်းနည်းလေးကြားမှိုက်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးမမျော်လင့်ပတ်မထင်မှာဖက်နေဒါဆန်ဖွားစာတာရှိနေဖွဲ့စိတ်ခံဝင်ရတာလူကြီးပိုင်း40ကျော်တက်50ကျော်တက်ကြားမိုက်ပိုင်းတတိထမယ်30ကျော်တက်ကတော့ကြားမိုက်ဆိုဝါချင်းမရှိဘူးလာဆန်းရက်ဝိဖတ်စာတာရှင်ပြလာဆန်းတရက်ကနေဥပမာလာဆန်း45ရက်အတွင်းလာဆန်း10ရက်ဝါစာတာရှင်10ရက်အတွင်း10ရက်ကျော်နောက်ပိုင်းဓာရီဟာပို့ပြီးတတိပြုပါမယ်40ကျော်တက်50ကျော်တက်60ကျော်တက်ကြားမိုက်ပိုင်းညံ့မယ်အညောင်းလည်းခွဲစိတ်ခံဝင်ရတာတို့ခွဲစိတ်ကုသခြင်းခံယူရတာအစာရင်လေထိုးလေအောင်လို့နဲ့ပတ်သက်ပြီးတတိထားရမယ်တတိပြုရမယ်အစာအိမ်ကပတ်သက်တာပုံပုံပြီးတတိပြုရမယ်တနည်းအားဖြင့်ဦးအတက်ပေါက်တာကကျူးဆိုင်ပေးဖို့ဆရာမြတ်တာရက်ခတ်လို့တယ်တတိပြုရမယ်တနည်းအားဖြင့်စီချိုသွေးတူနဲ့ပတ်သက်ပြီးတော့ဇာယဖေးတွေနဲ့ထမင်းရှင်များအာသာပရိသားသမီးများပုံပုံပြီးအထုတတိထားဖို့လိုအပ်နေပါတယ်လို့ဆရာဒီနေရာကနေမြတ်တာရက်ခတ်ပြစေအိမ်တော်အိမ်မှာဆိုလို့ရှိရင်ဇာတာဆက်ဆက်လိုက်တာမှာစိတ်အခမ်းမတင်တာသင်္ကာမကင်းတန်တရားပွင့်တာသူများစကားတဥတယောက်ရပြောစကားစကားအငင်းခုံနဲ့ပတ်သက်ပြီးတော့မမျော်လင့်တဲ့အကြောင်းတရားတွေပေါ်ပေါက်တတ်ပါတယ်မမျော်လင့်ပတ်မထင်မှတ်တဲ့အကြောင်းကိစ္စတွေစိတ်တော့ကဖြစ်စီရတတ်လို့ဘုန်းတော်အယုံမှာထဲပေါ်မကောက်မလိုလားဖက်နဲ့အိမ်တော်ကြီးမှာပြိပခါဖြစ်မယ်အိမ်တွင်းနဲ့ပတ်သက်ပြီးတော့စိတ်ကမောက်ကမားတွေဖြစ်ကုန်မယ်ဒါကြောင့်စိတ်ကင်းတန်ကြာကင်းနဲ့ဖြစ်စေလိုပါတယ်နော်အနောက်ချက်တွေထွက်သားစေလိုတယ်အကျိုးပေးကိန်းကဏ္ဍဆိုလို့ရှိရင်ဆရာအနေနဲ့ဇာတာဆက်ဆက်တာဇာတာပရိသတ်သမီးများအတွက်ဇာတာဆက်ဆက်တာခိုင်မှာတုံညာအစ6အစုံကိုအဆုံးတော့အကျိုးပေးမယ်။၃ညာကဏ္ဍ၆ကဏ္ဍ၉ကဏ္ဍ၃လုံး၃ကဏ္ဍအကျိုးပြုမယ်။ကဏ္ဍ၃ခုဆရာရွေးချက်စစ်စစ်ထုံးတော့ပြီးတင်ပြပေးထားတယ်။ဇာတာပရိသတ်သမီးဇာတာလက်ခတ်ဇာတာဆက်ဆက်တာဆိုလို့ရှိရင်ဇာနေနဲ့ဇာတာဆက်ဆက်တာခိုင်မှာတောက်ကြသားသမီးအင်္ဂါသားသမီးတို့နဲ့လုပ်ငန်းရေးစီးပွားရေးတို့အကျိုးထူးတို့ခန်းစားရမယ်။ကုသိုလ်ကံတို့ထူးခြားမယ်။ကောင်းကျိုးထူးတို့တမှုထူးခြားစေမယ်။တပူတွဲလာမှာကုသိုလ်ကံအတော်ကောင်းစေမယ်။ခန်းကြမှာကန်ဇာတာဂျိုစီနက်ခတ်မှာကောင်းသောအမောင်ပျော့ကဘေးရခါကတဲ့ကင်းစင်ဝိစေအောင်တဘို့ထွက်လာဆန်းရက်မှာတော်လကောင်တဘို့ထွက်လာပြည့်ကျော်ရက်ထက်တော်လကောင်တဘို့ထွက်လာဆန်းရက်ဂျာတာပရိနေလာပြည့်ကျော်တနင်းအနွေတနင်းလာနေ့ရက်အတိုင်းရှိတဲ့ထဲမှာကိုယ့်ရဲ့ဂျာတာပရိနေလာပြည့်ကျော်ရောက်မယ်နေထဲမှာမပြတ်မကွက်နေဘုရားတော်လကောင်တန်ခါရဟန်းအရှင်သူမြတ်တို့တော်လကောင်အရှိုးချင်းထုတ်ကြည့်တထုတ်လူဝေးပါနော်အိမ်မှာလည်းကတ်လို့ရမယ်တပတ်ကန်စာဖြစ်ဖြစ်တနင်းအဖြစ်အထုတ်ကြည့်တထုတ်အကျုံချင်းလူပေးလိုက်မယ်ဖာတီလာရှင်ဆရာလေးတနည်းအားဖြင့်မရှိဆိုင်ရနှမ်းပါတော့တဆုံတော့ဥတရာကလေးတုံးတော့ဥတရာတော့မပြတ်မကွက်လူပေးပါလို့ဒီနေရာကနေဆက်နေနဲ့မြတ်တာရက်ခံရစေကောင်းကြုံထုံးမယ်ငနဲ့လေးအိမ်ကောင်ကြီးစာတာဆက်ဆက်တာလားအညီအခုံစကားများရဖြတ်တာအရက်တေစာတောက်စားခြင်းများပေါင်းတဲ့မိတ်ဆွေတို့တော့အိမ်ကောင်ကြီးပြိပခါကြုံရတတ်တယ်ပြတနာစာတာဖြည့်ရှင်းရပါပြီဆိုပြီးစာတာကြီးမှာကြုံတွေ့ပေါ်ပြနေတဲ့အတွက်စာတောက်သွားလာလုပ်ငန်းစစ်ပွားအတော့အတန်ကယူဆိုင်ကိုလို့တဲ့ရောင်းရည်ဝယ်ရည်စာတနခတ်တဲ့မှာစာတာဆန်းစစ်တာမှာဆိုလို့ရှိရင်စာပေစာရည်ကရိယာစေဝါအသွင်အဆောင်ပစ္စည်းပလတ်စတစ်ပစ္စည်းရောရောင်းရည်ဝယ်ရည်အောင်မြင်မယ်အထက်အလိုက်ပိုင်းရင်လည်းအကျိုးပြုမယ်ကုသိုလ်ကံရည်တို့ထူးခြားဖြစ်စေနိုင်
จ้องไปลาบาเลยไหมไม่งั้นลาบาเสียใจไปดีไหมทำนี้เช่นเนี้ยชาตาบริชาติเนี้ยอารมณ์จะพูดว่าลาบาเราอินสันตามเนี้ยตลอดเดวะเดชส่งไหนมาสิลูกสมบัติสุดท้ายเนี้ยจะพูดอะไรเนาะคุณก็เสียนาเสียมากันเนาะต้องจะดารมีเนี้ยด้วยเสียใจยังไงทุ่งเนี้ยตลอดจะไปที่ห้องเรียนยี่เบี้ยพี่บาร์เลยขมิ้นไม่งั้นลาบาเสียในเนี้ยสลับวิโรสเนี้ยฮอบจ๊อบไปไหมไม่นั่นเลยจะพูดอะไรตอกจาตาติญญาဖြစ်ပါတယ်ဆရာရဲ့ပေဒီမင်းအပရိသတ်ထမင်းချင်းညတောက်ကြာတာတိညာအားလုံးကိုစိတ်နှက်ပြချမ်းသာချမ်းသာကြပါစေเนาะတောက်ကြာတာတိညာခင်ဗျာတပိုတွဲလာမှာဆရာအနေနဲ့ญาติโจစီနှက်ခတ်ญาติโจခွင်းနေကြိလိုက်တဲ့အခိုက်လာပြီလာခွဲလာစားလာဆုပ်ญาติโจနှက်ခတ်တွေကြိလာမှာဆိုလို့ရှိရင်ပျော်ရွှင်မှုနဲ့နဲ့အားနဲ့မယ်လူမှုရေးပြဿနာဖြေရှင်းရမယ်အဆောဆောရုံမောဖက်ခံရမယ်အိမ်အောင်ကြီးမသိမပြတ်မပြေမလာတာဖြစ်မယ်အိမ်မွာဆင်းသွားရတာတာတိမီတာစုကလေးတုံငယ်တို့နဲ့ကြတနာတပွေတပိုက်ကြုံနာခါတိခန်စားရတာအိမ်အောင်ကြီးမတရတာဒီကြုံတွေ့ရတတ်တဲ့တပိုတွဲလာဖြစ်တတ်ပါနဲ့အဝေးဆုံးတဏှာထွက်ခွာရတာတဏှာဖြင့်ရေချမြေချတိုင်းချပြီချပြီပါခရီးစင်တော့အောင်မြင်မယ်အဝေးဆုံးကိုထွက်ခွာရတတ်တဲ့ဝမ်းနဲ့မှုကြွယ်ခွဲမှုဒီကြုံတွေ့ရတတ်တဲ့မိဘရင်ခွင်နဲ့ဝေးပါသွားတယ်တဏှာဖြင့်မမျောလင်ပတ်မထမဖက်နဲ့အိမ်အောင်ရတာကြမယ်တာသမီးရှင်ပြုနာတာအကျိုးထုမယ်မမျောလင်ပတ်အိမ်ဆောက်ရတာအိမ်နိုင်သူပတ်နဲ့ရိုက်ကြောင်းဆောင်တဏှာဖြင့်အိမ်တစ်တက်ကောင်းကျိုးထုတ်တွေခံစားရမယ်လာတလာတော့ဖြစ်ပါတယ်အတိတ်ကတော့အိမ်အောင်ရေးနံပါတ်1မတားရဘူးစီးပွားရေးနဲ့ပတ်သက်ပြီးငွေကြေးနဲ့ပတ်သက်ပြီးဒီတပ်ဖို့တွက်လာမှာစီးပွားလုပ်ငန်းနဲ့နဲ့ကြာဆင်းတတ်ပါတယ်နော်ဘလောက်ပဲစူးစမ်းစူးစမ်းစဆတောက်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 စဆလုံမင်းသားဖြစ်ရတတ်တာအကျိုးထုပေါပေါချင်းမရှိတာကြုံတွေ့ရတတ်တယ်နဲ့နဲ့လေးစိတ်ထိခိုက်မှုတွေကြုံတွေ့ရတတ်တယ်စားမဝင်အိမ်မပြောင်းဖြစ်ရတတ်တယ်အတွေးများတာတွေပြင်မှန်းမှုနှိမ့်ဆက်မှုတန်ရာတွေရှင်ဝါခါတိခံရတတ်တယ်တပိုတွေလလေးတလားဖြစ်နေတာတော့တွေးမြင်တယ်အဲကျမကြီးမှဆိုလို့ရှိရင်စားနေတဲ့စားတာဆက်ဆက်တာဆိုရင်ခါယူခါဆက်ခါခိုက်ခါနာတတိထားရမယ်ရေရှုံမတာအဖျားကြီးတာစေုံစေခံကုတာခံယူရတာစေုံစေခံသွားရခြင်းတွေကြုံတွေ့ရတတ်တယ်အစာတောက်ဂရင်းပြတ်တတ်တယ်အစာတောက်နဲ့ပတ်သက်ပြီးအဆင်မပြေတတ်ဖို့အော်အန်မှုမအစာအစိတ်တင်းတာတွေတောင်မှအခမ်းမသိရင်ကြုံတွေ့ရတတ်တယ်လတလားဖြစ်နေလို့တတိထားပေးမယ်အလို့အကန်ကတော့နားပြူကြောင်နောက်ပိုင်းမှာအဆင်ပြေမယ်တပတ်နှစ်ပတ်သုံးပတ်လောက်ကတော့အဆင်မပြေတဲ့ပုံ၃ပတ်မြောက်၄ပတ်မြောက်နောက်ပိုင်းမှာလာပြေကျော်၃၅ရက်နောက်ပိုင်းမှာစီးပွားရေးရောင်းဝယ်ရေးလုပ်ငန်းအဆင်ပြေမယ်။နှစ်နှစ်လေးအညံ့မှာပါနေတာကတပိုတွဲလာမှာတောက်ကြသားသမီးတနင်္လာသားသမီးအညံ့ပိုင်းနေမှာနေပါနေတယ်။တပိုတွဲလာမှာအမြင့်ဆုံးမှာပါနေတာကအင်္ဂါဗုဒ္ဓဟုစက်နေ၃နှစ်နဲ့ကအမြင့်ဆုံးမှာရောက်နေတယ်။ကောင်းကျိုးထုဖို့ကံမြင့်ဖို့ကုသိုလ်ကထုဖို့ပါဝင်နေတာတွေ့မြင်လာရတယ်။အဲ့တော့ဆရာရဲ့ပေဒီမီတမင်းချင်းများတောက်ကြသားသမီးများခင်ဗျာအကျိုးပေးကိန်းငန်းနဲ့အဖြစ်ဆရာအနေနဲ့စာတာဆက်ဆက်တာအခိုင်မှဆိုလို့ရှိရင်၃ငန်းနဲ့၈ကဏ္ဍ၃ညကဏ္ဍတို့အကျိုးပေးမယ်၃၈၃ညအကျိုးထုတ်မယ်အကျိုးပေးလိုက်မယ်ကောင်းကျိုးထုတ်မယ်နောက်တပုတ်တွဲလာမှာမိမိကိုတဖန်ကောင်းကျိုးပြုရမယ်နေနဲ့မှာဆိုလို့ရှိရင်စာတာဆက်ဆက်တာဆိုလို့ရှိရင်တနင်္လာစနေတို့တဖန်ကိုအကျိုးပေးမယ်တနင်္လာသားသမီးစနေသားသမီးတို့ရဲ့မမျောလင်ပဲတိတ္တနာလဲတာပေးကန်းစာနာကုညီထောက်ပံ့မှားစတာတို့ကြုံတွေ့ရတတ်မယ်မမျောလည်းပန်းနဲ့သူတို့နဲ့တွဲဖက်ပြီးတော့လုပ်ငန်းကြီးတွေအဆင်ပြေတာမျိုးတွေကြုံတွေ့ရမယ်။ကုသိုလ်ကံတစ်ဖန်ထူးခြားလာမယ်။တပိုတွဲလာဆန်းရက်တော်တော့ကောင်းတပိုတွဲလာပြီကျော်ရက်ထမတော်တော့ကောင်းရောင်ကြီးဝယ်ကြီးလုပ်ငန်းစီးပွားတွေအဆင်ပြေအောင်မိမိကမွေးနဲ့တောက်ကြနေမှဆိုရင်မပြတ်မပွက်တန်ခါရဟန်းအရှင်သူများတော်တော်လည်းကောင်းမိမိနဲ့အိမ်မှာတော်လည်းကောင်းတကြားတစ်ထုပ်တကြားလူပေးပါတကြားအဖြစ်ပေါ့နော်အစိတ်သားငါးသက်သားတကြားထုပ်လေးတစ်ထုပ်မပြတ်မပွက်စင်းရဲချမ်းသာလူမျိုးမရွေ့ဘာသာမရွေ့တက်ဆုံတက်ဦးတယောက်ကိုမပြတ်မကွက်လူပေးပါလို့ဆရာအနေနဲ့ဒီနေရာကနေမေတ္တာရက်ခံပြားစေဒီလိုလူတန်းကျင်အဖြစ်ဘာကောင်းကျိုးတွေဖြစ်မလဲဂျိုစီဂျုံနေနဲ့ကင်းမန်ကုသိုလ်ကံနေကောင်းမန်ကံညာနေတာတွေလက်ပိတ်နေတာတွေဇာတာမကောင်းတာတွေဘေးဆိုးရံဆိုအန်တယ်ဆိုတွေကင်းစင်ဝေးမယ်ပျော်ရွှင်နိုင်မယ်စိတ်ချတာနိုင်မယ်ဝမ်းသာရမယ်ကုသိုလ်ကံအားထုတ်ထူချမယ်မင်္ဂလာပါဆရာရဲ့ပေဒီမေဖမင်းချက်တောက်ချတာသူများကိုစိတ်နှဖျားတမချမ်းသာတော်မူချပါစေလို့ဆရာဒီနေရာကနေဆုမကောင်းဆုတောင်းမေတ္တာပို့တာအပ်တယ်နော်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားမီးများအတွက်ဆရာကြီးရန်တိုင်ထွန်းရဲ့တလာတာဗေဒင်ဟောဆင်ကြီးပဲဖြစ်ပါတယ်ခင်ဗျာဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ်နေနယ်လေးတစ်ခုကတော့စနေသားသမီးများမင်္ဂလာပါဆရာရဲ့ဗေဒင်မီးထမင်းရှင်များစနေသားသမီးများကံကြမ္မာကန်စားတာမှာဆိုလို့ရှိရင်တပုတ်တွဲလောက်လာဆန်းတရက်စနေလာဆန်းရှိရက်စနေလာဆန်း15ရက်ကလည်းလာပြီကလည်းစနေလာခွဲကလည်းစနေစနေဆန်းစထိုးကြမယ်နဂါဥတို့ပြောင်းမှုမယ်ပျော်ရှင်ခြင်းဝမ်းသာခြင်းသတင်းကောင်းတို့ကြားရခြင်းဝမ်းမြောက်ဝမ်းသာဥတို့ထုဥတို့ကောင်းမှုတို့ဆောင်ရွက်ရမယ်
မတ်တမှာဖတ်မမြောင်းလင်းဖတ်နေပေါ့မတ်ထင်မှာထားတာအောင်းမြင်မယ်ကြံကြနေတဲ့လုပ်ငန်းရောင်းရွေးဝယ်ရေးကိစ္စရက်တွေလည်းအောင်းမြင်မယ်နည်းနည်းလေးသတိပြုရမှာကကြားမှန်ကြီးကြားမှန်ပိုင်းနဲ့ဆိုလို့ရှိရင်ရှေတောက်လက်အကြောပြင်အကြောအမြင့်မကောင်းတနည်းအားဖြင့်အာယုံကြောဇက်ကြောအုံနောက်ကြောအာယုံကြောအကြောအချင်ပိုင်းသတိပြုရမယ်တနည်းအားဖြင့်အကြောတက်တာတွေအကြောအချင်တွေမကောင်းကြားမှန်ပိုင်းဒါပေါ်တွဲလာမှအထူးသတိထားရမယ်တနည်းအားဖြင့်50ကြောတက်60ကြောတက်တိုက်ပြပညာရှင်လေဆိုလို့ရှိရင်ပုံမှန်ပြီးကြားမိုင်းတတိထားရမယ်လာပြည့်ရပိုင်းပုံမှန်ပြီးတတိထားဖို့စာမြတ်တာရက်ခံလေလာဆန်းရပိုင်းမှာတော့နည်းနည်းလေးစာတာဆက်ဆက်တာပုံမှန်ပြီးစာတာကောင်းအောင်မယ်လာဆန်းတရက်ခဏလေးကစပြီးလာပြည့်အပြင်15ရက်မှာတနည်းအားဖြင့်စေရဲကြော်ကြော်တော့ဟာတော်တော်ကိုငွေကန်စီးပွားရေးတဲ့အဆင့်ပြင်မယ်ကျောင်းရေးဝယ်ရေးကိစ္စရက်တွေလာကောင်းမယ်မိတ်ဆွေတန်ငကြအပေါင်းတင်လို့ရအလိုမင်္ဂလာဆောင်ပွဲလက်သက်ပြင်လူမှုကိစ္စတွေမှာပါဝင်ခွင့်အာကိုခြင်းအကူအညီတောင်းခြင်းစီမံဆောင်ရွက်ကူညီပေးရခြင်းများလုံမှုကိစ္စရက်တွေမှာအားကျုံမှအတက်ကူညီပေးရခြင်းနဲ့ကြုံတွေ့ရပြီကုသကထုတ်ပါနည်းနည်းလေးအိမ်တော်ကြီးစာတာဆက်ဆက်တာမှာဆိုလို့ရှိရင်အိမ်တော်ကအာနဲ့အပြုတ်ကြီးလူပြုတ်ကြီးတွေအသက်ခွဲစာတာဖြစ်တတ်တာလေတနည်းဖြင့်အရှိနှလုံးသားအိမ်တော်ကမသိမမြတ်မကြိမ်မလန့်ဖြစ်တတ်တယ်အိမ်တော်ကြီးမှာပရိပခအနောက်ချက်တွေမတွေ့ရအောင်မကြုံရအောင်သတိထားရလင်ခွဲမရခွဲဖြစ်တာသာသမီးအိမ်မွားဆင်းသွားတာအိမ်တွင်မိသားစုတကွယ်တကြားဖြစ်တာမစီလုံးတာမီးရေထင်းရေအန်တရေပေးတယ်ကြုံတွေ့ရတတ်တယ်စိတ်ပန်းကော်ပန်းလူပန်းတို့ကြုံများတတ်တယ်စိတ်ထိခိုက်တာစိတ်အနောက်ချက်ကြုံတွေ့တာလေရင်ဆိုင်ရတတ်ပါလေခရူးဆိုင်ပေးဖို့တတိထားပေးဖို့ကျွန်တော်များပုံနဲ့တော်ပေးတဲ့ဆရာကြီးလက်ထုတ်အိန္ဒိယကနေမြတ်တာရက်ခံဘုရားစီစူပါရေးလုပ်ငန်းမှာဆိုလို့ရှင်ဆရာအနေနဲ့စာတာဆက်ဆက်တာဆက်ပစ္စည်းအကြောင်းဝယ်ကိစ္စတွေအောင်မြင်မယ်စောက်လို့ရေးပိုင်းဆိုင်ရတယ်ကန်ထရိုက်ပယံလသမားစောက်လို့ရေးလောက်သားများစောက်လို့ရနေပဲလုပ်ငန်းရှင်များစနေသားသမီးများအင်မတန်အောင်မြင်မယ်လုပ်ငန်းကိုင်ကန်းနဲ့အခွင့်အလမ်းနဲ့အများကြီးအောင်မြင်မယ်အလုပ်တွေကိုင်တဲ့စစ်ပွားတဲ့ရောင်းနှောင်းဝန်လံကိစ္စရက်တွေမှာအောင်မြင်မှုအကျိုးကျေးဇူးတွေဖြစ်ထောင်းမယ်ကုသိုလ်ကံအားတို့ကောင်းမယ်နည်းနည်းလေးသတိထားပေးရမှာကနည်းနည်းလေးကြားမှပြိုင်နည်းနည်းသတိပြုဖို့လိုတယ်နည်းနည်းလေးပစ္စည်းအပြောင်းအလဲလေးတွေကြုံတွေ့ရတတ်တယ်အထာမာတာရှာမတွေ့တာခက်ခဲတာမျိုးကြုံတွေ့ရတတ်တယ်ငွေကြေးနဲ့ပတ်သက်ပြီးလုပ်ငန်းရဲ့ရင်းနှီးမြှုပ်နှံမှုကိစ္စရက်တွေထဲထဲဝင်ဝင်ဆောင်ရွက်ရမယ်အဓိကတော့ငွေကြေးကိစ္စနဲ့တော့အခက်အခဲလေးကြုံတွေ့မယ်။သို့တော်ညာလေတဘူတွဲတပေါင်းတခုကစုံနေုံစာတလက္ခဏာတွေကြီးတဲ့အထက်မှဆိုရင်2023မှာတဘူတွဲလာစားစံနေလာပြည့်စံနေဖြစ်တဲ့အတွက်တမူထူကြမယ်။တိတ်ချိမြောက်မယ်လူရင်စံတာပြေးဝမယ်။နမျောလင်ပတ်တိုက်ပိုင်ကားပိုင်ရပိုင်ဖြစ်တာလေအိမ်ချမ်းမြေတိုက်ခန့်တိုက်တာအဆောက်အုံဝဲယူပိုင်ဆိုင်ခွင့်ရတာလေထူကြတဲ့ဖြစ်စဉ်အလူကြီးအတန်းကြီးဆောင်ရွက်ရတာတိမ်ညောင်းဓမ္မယုံတနည်းအားဖြင့်ကုသကံထူချခြင်းဖြစ်စဉ်နဲ့အာအောင်စရာကောင်းလောက်အောင်ကံကြမှာကံနေနေတာစာတာညနေတာကံမကောင်းတာကံဆိုးနေတာဝမ်းနဲ့ကြေခွဲနေတာထူချဖြစ်စဉ်တွေပြောင်းလဲသွားမယ်ကံထူရမှာကဓာပုတ်တွဲလာကစနေသားသမီးများကုသအရေးကိုဆောင်ရွက်ပါပါပါရို့နဲ့နဲ့ဖီဖီစစ်စစ်ဆောင်ရွက်ပေးပေးမယ်မင်္ဂလာတုပ်ကိုတနည်းမိမိရတယ်လို့ပေါ့နော်ပရိတပတ်ဖြစ်စေတနည်းအားဖြင့်ခုနကောက်ကိုးကောက်စစ်တက်ကောက်မနဲ့ညမပြတ်မကွက်မြစ်တာပွားများရွက်ဖက်ဥစွာပေးပေးပါလို့လည်းဒီနေရာကနေမြတ်တာရက်ခံပြားစေမိမိတို့ရဲ့ကံကြမ်းပါမိမိတို့ရဲ့ကံစားတာကံတက်လက်တက်တွေဖွင့်လန်းလာဖို့လာဆန်းရက်တော့လကောင်းလာပြီးကြော်ရက်ထမတော့လကောင်းခင်မင်းရင်းနေတော့မိတ်ဆွေအပေါင်းအသင်းခင်မင်းရင်းနေသူတို့အားလုံးကိုပေါပေါဆုပ်စားဖွဲ့တောက်ဖွဲ့ပေါ့နော်လူပေးပါတထုပ်တထုပ်စားနေဖျားကိုလည်းကတ်လူလို့ရတယ်ကလေးသူငယ်ဆရာမိဘယဟန်တန်ကအရှင်သူမြတ်ဟောတီလာရှင်ဆရာလေးတို့ကိုလည်းလောင်းလူပေးလို့ရပါတယ်။လာဆန်းရထက်တော့ကောင်းကောင်း၊လာပြည့်ကျော်ရထက်တော့လကောက်။မပြတ်မကွက်။မိမိမွေးနာတော့စနေနေ့ကိုပေးကမ်းလူတန်းပူဆော်ပေးပေးဖို့ဆရာမြတ်တာရခိုင်တယ်။ဘုဒ္ဓဟူသားသမီးနဲ့တောက်ကြသားသမီးတို့နဲ့လုပ်ငန်းစီးပွားတွေအဆင်ပြေမယ်။အနည်းအဖျင်းသူတို့နဲ့ဆက်ဆက်ပြီးတော့ကောင်းကျိုးကျေးဇူးတွေဖြစ်ပေါ်လာပါလိမ့်မယ်။မတိနားမလဲလို့ဆရာရဲ့ဒီဟောပြောချက်တွေနဲ့ပတ်သက်ပြီးတော့သိရှိလိုတာများရှိခဲ့တော့ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့3939 3939 4000တုံညာကိုခုံ၅လုံး၆နှစ်တင်ကားတို့ထက်တက်ရိုက်အရှိအိမ်ကောင်ကြီးကြားမကြီးစီးပွားကြီးများဆရာထက်ဆက်သွယ်မေးမြန်းနိုင်ပါတယ်ဆရာရဲ့နေရာလိပ်စာကတော့ရန်ကုန်တာဂေတာကြောက်တိုင်မတ်တိုင်ကက်ပီတယ်စီးတီမားကတ်ကြီးရဲ့ဘေး ACT လမ်းတိုင်းနပတ်200ကုန်မြင်းကြီးထက်ဗမာအီးရက်ကွက်လို့ခေါ်ပါတယ်ဓာတ်ပုံမျိုးနဲ့ပဲဖြတ်ပါတယ်ဆရာရဲ့ဖေးတွေမေးခမင်းရှင်များခုနှစ်သားသမီးများအားလုံးကိုစိတ်နှပြချမ်းသာတော်မူကြပါစေဓာတ်ပုံတွဲလာမှာမင်္ဂလာသားသမီးဗုဒ္ဓဟူသားသမီးစနေသားသမီးသုံးနေတာကတော့ဇာတာအိမတာကောင်းမယ်တနင်္လာနဲ့တောက်ကြတော့ဇာတာနဲ့ညံ့နဲ့အောင်မြင်ဆုံးအကျိုးကျေးဇူးဖြစ်မယ်အလက်လက်ကတော့တန်နည်းငွေနဲ့ဇာတာပတိတို့ဖြစ်ကြတယ်
မင်္ဂလာပါဆရာရဖေမိထမင်းချက်များအားလုံးကိုစိတ်နှပြကြမှာချမ်းသာတော်မူကြပါစေတန်နေငနေသားသမီးများဒါပါလူချင်းတန်နေလာသားသမီးများကြာဆန်းကြော်လူချင်းအင်္ဂါသားသမီးများမုံဖတ်ထုတ်လူချင်းဗုဒ္ဓဟူသားသမီးများခောက်ဆွဲထုတ်လူချင်းဇာတာပရိသားသမီးများအချိုချင်းထုတ်လူပေးမယ်တောက်ကြသားသမီးများတကြားထုတ်လူပေးမယ်စနေသားသမီးများပေါပေါဆုပ်လူပေးခြင်းဖြင့်မိမိတို့မိမိတို့ရဲ့မွေးနေ့နေ့လာဆန်းရက်များဓာပြုကျော်ရက်များမိမိတို့ရဲ့နင်းနံတို့နေ့မပြတ်မကွက်လူတန်းချင်းဖြင့်လုံငန်းကံရစီးပွားရင်းများတို့တက်အောင်မြင်နိုင်ကြပါစေစီးပွားလက်လက်ပါများအောင်မြင်ပါစေလို့ဆုံးမပါဆိုတော့မေတ္တာပို့သရင်ဓဗုတွင်တလားစာရဲ့အချင်းချုပ်များကံကြမှာကံစာတာဟော့စတန်လေးကိုအိမ်များမှာဟောပြောခြင်းညနာပါရစေမင်္ဂလာပါလုံငန်းကံရစီးပွားလက်လက်ပါများအောင်မြင်နိုင်ကြပါစေဇာရဲ့ဗီဒီယိုနဲ့ထမင်းချင်းများအောင်မြင်ကြပါစေပူတော့ခံထူကြပါစေတို့ရဲ့မိတ္တကချင်းတွေကလည်းသွားတိုင်းကိုပါလိုရာဆန္ဒပြဝနိုင်ကြပါစေတော့